ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ဒန်ယီလနာဂတိကျမ်းခန်းကြီး1အပိုင်းငယ်1မှ2ယူဒာရှင်ဘီရင်ယောယကိန်နန်းဆန်3နှစ်တွင်ဘာဗုလုန်ရှင်ဘီရင်နေဘုခနေဇာသည်ယေရုရှလင်မြို့သို့ခြိလာ၍ဝန်းရံလေ၏ထာဝရဘုရားသည်ယူဒာရှင်ဘီရင်ယောယကိန်မှဆ၍ဗိမာန်တော်တစားအချို့တို့ကိုနေဘုခနေဇာလက်သို့အံ့နံတော်မူ၍ထိုတစားများကိုနေဘုခနေဇာမင်းသည်ရှိနာပြည်၌ရှိသောမိမိဖျား၏ကြောင်းသို့ယူသွားပြီးလင်ရွှေတိုက်၌တွင်ထားတော်မူ၏ကျွန်တော်ဒီနှုတ်ကပတ်တော်ကတော့ယူဒာရှင်ဘီရင်ယောယကိန်လက်ထက်မှာနေဘုခနေဇာမင်းကယေရုရှလင်မြို့ကိုစစ်ချီလာပြီးတော့ဝိုင်းရံထားတယ်အဲ့ဒီနေဘုခနေဇာမင်းကယူဒာပြည်ကိုအောင်းနိုင်ပြီးတဲ့အခါမှာယူဒာရှင်ဘီရင်ယောယကိန်မှာစပြီးတော့ဗိမာန်တော်တစားအချို့ကိုဘာဗုလုန်တိုင်းပြည်ကိုယူသွားပြီးတော့ရှိနာပြည်သူ့ရဲ့ဖျားเจ้าထဲမှာအဲ့ဒီပစ္စည်းတွေကိုရွှေတိုက်ထဲမှာသူကတွင်ထားလိုက်တယ်ဒီနှုတ်ကပတ်တော်ကိုကြည့်တဲ့အခါမှာယောယကိန်မင်းကနေဘုခနေဇာမင်းနဲ့တိုက်ခိုက်ပြီးတော့ကြရှုံးသွားတာမျိုးမဟုတ်ပဲနဲ့ဖျားသခင်ကိုယ်တိုင်နေဘုခနေဇာလက်ထဲကိုအပ်လိုက်တယ်လို့တွေ့ရပါတယ်ယောယကိန်မှာစပြီးတော့ဗိမာန်တော်တစားအချို့တို့ကိုနေဘုခနေဇာလက်သို့အံ့နံတော်မူတယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်ဖယားသခင်ကိုယ်တိုင်အပ်လိုက်တာဖြစ်တယ်။ဘာလို့ဖယားသခင်ကယောယကိန်မင်းနဲ့ဒီပိမ့်မန်တော်မှာရှိတဲ့တစားတွေအောက်ကိုနေဘုခနေဇာလက်ထဲကိုအံ့နံလိုက်ရတာလဲ။ယောယကိန်မင်းရဲ့ဒူးစရိုက်ကြောင့်ဖြစ်တယ်။ယောယကိန်မင်းကဒူးစရိုက်တွေပြုတယ်။ဖယားသခင်မျက်နှာတက်တဲ့အရာတွေယွန်ရှာပွေသောအရာတွေကိုပြုတဲ့အခါမှာအဲဒီဒူးစရိုက်ပြုတဲ့အခါမှာဖယားသခင်ကသူ့ကိုရန်သူလက်ကိုအံ့နံလိုက်တယ်။တခါတည်းမှာကျွန်တော်အသက်တာကိုဖယားသခင်ကဒူးစရိုက်ပြုတဲ့အခါမှာဆုံးမပါတယ်။နောင်နာနဲ့ဖရာသခင်စီပြန်လာရင်ဖရာသခင်ကလက်ခံပါတယ်တို့ရတွင်အချို့သောသူတွေရဲ့အသက်တာထဲမှာနောင်နာမရှိဘူးဒူးစရိုက်ကိုပြုမယ်ပြုတယ်လောကထဲမှာဖရာသခင်ကဖရာသားသမီးကဲ့သို့ကျွန်တော်တို့ကိုအသက်ရှင်စေခြင်းတယ်တို့ရတွင်ကျွန်တော်တို့ကဖရာသားသမီးကဲ့သို့အသက်မရှင်ဘဲနဲ့ဖရာဘုန်းတော်ရှုံချအောင်ဒူးစရိုက်ပြုပြီးတော့ညဉ့်ညမ်းစွာနဲ့အသက်ရှင်တဲ့အခါမှာဖရာသခင်ကဆုံးမပါတယ်ဆုံးမလို့မရတဲ့အခါမှာဖရာသခင်ကဘာလုပ်လိုက်လဲဆိုရင်တော့ရန်သူလက်ကိုအပ်လိုက်တယ်ဆိုအကြောင်းကိုဒီအဖြစ်အပျက်အပြင်တွေ့ရပါတယ်တကယ်တော့ယူဒာရှင်ဘီရင်ယောယကိန်မင်းကနေဘုခနေဇာမင်းကိုဆစ်ရှုံးပြီးတော့အရေးနိုင်ပြီးတော့အဖမ်းခံရခြင်းမျိုးမဟုတ်ပဲနဲ့ယောယကိန်မင်းနဲ့တကွာဗိမာန်တော်မှာရှိတဲ့တစားတွေကိုဖျားကနေဘုခနေဇာလက်ထဲကိုအပ်လိုက်တဲ့အခါမှာနေဘုခနေဇာရဲ့ဖန်ဆီးခြင်းနဲ့နေဘုခနေဇာရဲ့တိမ်သွာခြင်းကိုခံရခြင်းဖြစ်ပါတယ်ဖျားကအပ်လိုက်တာဖြစ်တယ်တခါတည်းမှာဖရာသားသမီးတွေရဲ့အသက်တာကိုလည်းဖရာသခင်ကမအံ့နံ့ခြင်းတော်ညာလေရန်သူလက်ကိုအပ်လိုက်ရတယ်။ဖရာကအထက်ထက်ပြုတ်ပြင်းနေအထက်ထက်တတိပေးတယ်။ဒါပေမဲ့ဒူးစရိုက်ကိုမစွန့်ပယ်တဲ့အခါမှာဖရာကမအံ့နံ့ခြင်းတော်ညာလေရန်သူလက်ကိုအပ်လိုက်ရတဲ့အချိန်တွေရှိပါတယ်။ဒါကြောင့်မို့ဖရာသခင်ကနောင်နာနဲ့ပြန်လာဖို့အခွင့်ပေးတဲ့အချိန်မှာဖရာသခင်စီကိုပြန်လဲတိုးဝင်ခဲ့ပါ။ကျွန်တော်ကောလသီအိုရာစာပထမဆုံးအခန်းကြီး9အပိုင်ငယ်9မှာဘယ်လိုဖော်ပြလဲဆိုရင်ထိုသူ၏ဝိညာဉ်သည်ယေရှုခရစ်၏နေရ၌ကယ်တင်ခြင်းသို့ရောက်မည်အကြောင်းသူ၏ကိုယ်ခန္ဓာပျက်စီးဖို့ရာသူ့ကိုစာတန်လက်သို့အံ့နံကြစေဟုငါစီရင်၏ကျောင်းဒီနောက်ကဘတော်ကိုကြည့်တဲ့အခါမှာယုံကြည်သူဖျားသားသမီးခရစ်ယာန်တယောက်ရဲ့အသက်ဝိညာဉ်ကိုဖျားသခင်ကဘတော်မှအဆုံးရှုံးမခံဘူးသင်ကသခင်ယေရှုခရစ်တော်ကိုယုံကြည်တဲ့အခါမှာသခင်ခရစ်တော်ဖျားကသင်ရဲ့အဖြစ်အတွက်လက်ဝါးကတိုင်းမှာအသေခံသွားတယ်သုံးရမျောတနေ့မှာသေခြင်းကနေရှင်မြတ်ထမြောက်ပြီးတော့သေခြင်းကိုအောင်မြင်တဲ့ဖရာဖြစ်တယ်။အဲဒီသခင်ရှုခွတ်တော်ဖရာရဲ့ကယ်တင်ပေးခြင်းကိုသင်ကယုံကြည်တဲ့အခါမှာအပင်ငယ်သွားစရာမလိုတော့ဘူး။ထာဝရသက်ကိုရရှိသွားပါလေ။အဲဒီရရှိတဲ့ထာဝရသက်ကကယ်တင်ခြင်းကဘယ်တော့မှပြန်ပြီးတော့မဆုံးရှုံးပါဘူး။တို့ရတွင်သင်ကလောကမှာအသက်ရှင်တဲ့အခါမှာဖရာသားသမီးကဲ့သို့အသက်မရှင်ဘူး။ဒူးစရိုက်တွေပြုမယ်။ဖရာမနှစ်သက်တာတွေသင်ကလှုပ်ဆောင်မယ်ဆိုရင်ဖရာသခင်ကသင်ကိုဆုံးမပါလေ။ပြန်ပြီးတော့သူ့စီပြန်လာဖို့အတွက်ပြန်ခေါ်ဖိတ်ပါတယ်။တို့ရတွင်သင်ကဘုရားသခင်ဆုံးမတော်လက်မခံဘူး။ဘုရားသခင်ပြုပြင်ပေးခြင်းကိုသင်ကညှင်းဆန်မယ်ဆိုရင်ဘုရားသခင်ကမအံ့နိုင်ခြင်းတော်ညာလေရန်သူလက်သို့အပ်လိုက်တဲ့အချိန်ကာလတွေရှိပါတယ်။အဲ့ဒါကဘာကြောင့်လဲဆိုရင်အဲဒီယုံကြည်သူရဲ့ဝိညာဉ်ကိုမပျက်စီးစေခြင်းတဲ့အတွက်ကြောင့်သခင်ယေရှုခရစ်တော်ဘုရားရဲ့ပြန်လာမယ့်နေ့ရက်မှာသခင်ခရစ်တော်ဘုရားချီဆောင်သိမ်းဆဲမယ့်နေ့ရက်မှာကယ်တင်ခြင်းကိုရမယ့်အကြောင်းသူ့ရဲ့ကိုယ်ခန္ဓာကိုတဲ့ပျက်စီးဖို့ရန်စာတန်လက်သို့အံ့နံ့ကြစေလို့စီရင်လိုက်ပါတယ်။အဲဒီယုံကြည်သူရဲ့ဝိညာဉ်ကိုကောင်းကင်နိုင်ငံရောက်ဖို့ရန်အတွက်
ဒီလောကမှာသူ့ရဲ့ကိုယ်ခန္ဓာအသက်ရှင်ခြင်းကဘုံတော်မထင်ရှားတဲ့ခါမှာဖယားသခင်ကဘုံတော်ဝင်စားဖို့ရန်အတွက်စာတန်လက်ထဲကိုအပ်လိုက်တယ်။ဒါကြောင့်မို့ဖယားသားသမီးဖြစ်ရတဲ့တချို့ဘလို့မှတုံသင်လို့မရတဲ့သူကိုဖယားသခင်လောကကြီးထဲမှာမထားတော့ဘူး။သူ့ရဲ့ကိုယ်ခန္ဓာကိုပျက်စီးဖို့ရန်အတွက်စာတန်လက်ကိုအပ်လိုက်တယ်။အကြောင်းရင်းကတော့သူ့ရဲ့ဝိညာဉ်မပျက်စီးဖို့ရန်အတွက်ဖယားသခင်ကလှုပ်ဆောင်ခြင်းဖြစ်ပါတယ်။ယောယကိမင်းကိုနေဖို့ကနေစာလက်ကိုမအပ်နိုင်ခြင်းတော်ညာလေဖယားသခင်ကအပ်နိုင်လိုက်ရတယ်။ယောယကိမင်းရဲ့ဒုစရိုက်တွေကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်အသက်တာထဲမှာလည်းလောကမှာဖယားသားသမီးကဲ့သို့အသက်မရှင်ဘူးဆိုရင်ဖယားသခင်ကယန္တုလက်ကိုစာတန်လက်ကိုကျွန်တော်ရဲ့ကိုယ်ခန္ဓာပျက်စီးစေဖို့အံ့နံမယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့ဖယားသခင်အသင်ကိုအခွင့်အရေးပေးထားတယ်။ဒီနေ့အထိဖယားသခင်အသင်ကိုစိတ်ရှိစွာနဲ့တီးခံပြီးတော့စောင့်စားတယ်။သူစီပြန်လည်လာဖို့သင်ရဲ့အသက်တာအပြင်ဖယားဘုန်းတော်ထင်ရှားဖို့ဖယားသခင်ဘုန်းတော်ထင်ရှားစွာနဲ့လောကမှာဖယားသားသမီးကဲ့သို့အသက်ရှင်ဖို့ဖယားကစိတ်ရှိစွာနဲ့တင့်ကိုတီးခံလဲဆောင်ဆိုင်နေပါလေ။ဒါကြောင့်မို့ဘုရားသခင်စီကိုပြန်လှည့်လာခဲ့ပါ။ဘုရားသခင်စီကိုပြန်မလှည့်လာဘူးဆိုရင်တော့ဘုရားသခင်ကနောက်ဆုံးမရတဲ့အဆုံးယန္တုလက်ကိုအံ့နံလိုက်မှာဖြစ်ပါလေ။ယန္တုစာရမဏေရဲ့လက်ထဲကိုအံ့နံရတဲ့ထိတိုင်အောင်ဒူးစိုက်ကိုမကျူးလွန်ပဲနဲ့ဘုရားသခင်စီကိုပြန်လှည့်လာပြီးတော့ဘုရားသခင်ဘုန်းတော်ထင်ရှားသောအသက်တာနဲ့ဒီလောကကြီးထဲမှာအသက်ရှင်နိုင်မယ့်အကြောင်းဝင်းကားပါလေ။အားလုံးပေါ်မှာဖျာရှင်ကောင်းကြီးပေးပါစေ။